ကဲတော့ကျွန်တော်တို့ဒီနေ့စက်တင်ဘာလ26ရက်နေ့နေ့လယ်ပိုင်းတည်းကိုနောက်ဆုံးတည်ရတဲ့ဒီနေ့လို့တက်နိုင်တယ်လို့အချင်းချင်းပြီးတော့ဖတ်ပြမယ်အဲ့တော့အချမ်းပတ်စစ်ရှုံးကွန်စီရဲ့တန်ရွှဲမြို့ကိုဘုံကျဲတဲ့ကိစ္စကိုကျွန်တော်နောက်ဆုံးမှာပဲဖတ်ပြပါမယ်အဲ့တော့အယူဆုံးပြောချင်တာကတော့အခုနောက်လာမယ့်9ရက်နေ့ကစပြီးတော့မင်းတို့အုပ်ချုပ်ရေးမှုတွေထွေအုပ်တွေကျောင်းဆရာဆရာမတွေကတော့ထားတော့အုပ်ချုပ်ရေးမှုတွေထွေအုပ်တွေသူ့နောက်ကလိုက်ပါလာမယ့်အဆောင်ရဲခွေးတွေစစ်ခွေးတွေမင်းတို့ကောင်တွေအင်အားစထွက်တယ်ရတရနေကုန်ကြိုတင်လာပြီးတော့နိုင်ဖိတ်စာတွေကြိုပြီးတော့လုံထားကြပါလို့ပြောချင်တယ်ထူးသဖြင့်ရက်ွက်အုပ်ချုပ်ရေးမှုတွေသူတို့ရဲ့မိသားစုတွေနေလို့တွေကြိုပြီးတော့ဖုန်းကြီးတွေကြိုပြီးတော့ဘုတ်ကင်ယူထားနိုင်ဖိတ်စာကြိုပြီးတော့လုံထားကြလို့ပြောချင်တယ်ဘာကြောင့်လဲဆိုတော့အချမ်းပဲစစ်ရှုံးကိုစရာအော်တိုဘာလ10ရက်နေ့ကနေ15ရက်နေ့အထိကိုမြန်မာတနင်္ဂနွေလုံးမှာတကောင်စင်းကိုကောက်ယူသွားမှာဖြစ်ပြီးတော့အုပ်ချုပ်ရေးမှုတွေအခုဆိုရင်စာရွက်တွေကိုလိုက်လံပြီးတော့ဝင်နေပြီးတော့အစာရွက်တွေကပါတဲ့မိကုန်းတွေကိုပြည်သူတွေကသူတို့လာမေးတဲ့နေမှာကျွန်တော်ဖြေဆိုပေးရမယ်ဆိုပြီးတော့အင်းအားအားရိုင်းနဲ့ဝါရမိုင်းနေဖြတ်နေတယ်လို့ကျွန်တော်တို့ဘက်ကလည်းအခုဆိုရင်ဘာတွေစတင်ပြီးတော့လှုပ်လာလဲဆိုတော့ချင်းပြည်နယ်ကျွန်တော်တို့ဟာခါ PDF ကလည်း23ရက်နေ့ကကျွန်တော်ရာဇဒန်ပေးထားတယ်အချမ်းဘတ်စစ်ရှုံးကောင်စီကောင်စီကအခုပြုတ်လို့မဲ့တကောင်စီကောင်းမဲ့ကိစ္စမှာပါဝင်သူတွေအားလုံးကိုစောစီးကျွန်တော်ရှောင်မှုရှားဖို့23ရက်နေ့ကချုပ်တင်ပြီးတော့ရာဇဒန်ပေးထားတယ်အဲ့ဒါအောင်မှာမဟုတ်ဘဲနဲ့ပါဝင်လှုပ်ရှားမယ်ဆိုရင်တော့ပြစ်ခတ်အရေးယူမယ်ဆိုပြီးတော့ချင်းပြည်နယ်ကျွန်တော်တို့ဟာခါ PDF ကကျွန်တော်ထုတ်ပြန်လာတယ်ဒါရင်ပဲလားဆိုတော့ချင်းပြည်နယ်ကျွန်တော်ဟာခါနေမဟုတ်ပါဘူးပွင့်ပြူမှာရှိတဲ့အချမ်းဘတ်စစ်ရှုံးကောင်စီတကောင်စီကောက်ယူမှုကိုကိုကြီးဆောင်ရွက်နေသူများအားထိရောက်စွာအရေးယူသွားပြီးဆိုပြီးတော့ပွင့်ပြူမျိုးနဲ့ကျွန်တော်ပကဖကလည်းအသိပေးကျွန်တော်တို့ထုတ်ပြန်ထားပါတယ်လက်ရှိမှာအုပ်ချုပ်ရေးမှုတွေကိုအသိပေးလာတာရှိတယ်အော်တိုဘာလ2ရက်နေ့လောက်ကစပြီးတော့ကောက်မယ်လို့အသိပေးထားတယ်ကျွန်တော်တို့လှုပ်ရှားမှုတွေကတော့မတွေ့ရသေးပါဘူးကျွန်တော်တို့အနေနဲ့စောင့်ကြည့်နေပါတယ်ကျွန်တော်အနေနဲ့ကတော့တက်ဆိုင်ရာခရိုင်ကိုကဲတိုင်းကိုကဲတွေရဲ့ညွှန်ကြားချက်တောင်ဆောင်ရွက်သွားမှာပါတဲ့တရုတ်ချင်းတိုင်ကိုလည်းမှတ်ထားပြီးတော့နောက်တစ်ချိန်မှာအရေးယူသွားမှာပါဆိုပြီးတော့ပွင့်ပြမျိုးနဲ့ပကပကျွန်တော်တောင်ဝန်ကရန်ကုန်ခေတ်တစ်ကိုပြောပါတယ်ဒရင်းနေအပြည့်စုံကိုကျွန်တော်ဘေးနားမှာချပေးထားပါတယ်အဲ့တော့ကျွန်တော်တို့ဘက်ကဒီလိုလေးအတန်လေးနဲ့ထွက်လဲထွက်လာအောင်အချမ်းဘတ်စီရှုံးကွန်စီကဘလောက်ကြီးကြောက်ချီးပန်းလဲဆိုရင်လှန်တာရမှာတဲ့ဒကွန်စင်းကောက်ယူချိန်မှာလုံယုံရင်းစိုးရင်ရသဖြင့်မိကုန်းများမင်းမြဲမီမဟုတ်ဘဲနဲ့စာရွက်ဖြည့်ဖြည့်ထားကြရယ်နဲ့လိုက်လံဝင်ကားနေပါတယ်ဆိုပြီးတော့ခေတ်တစ်မီဒီယာတင်ထားပါတယ်အုပ်ချုပ်ရေးမှုတွေဘလောက်ကြီးကြောက်ချီးပန်းလဲဆိုတာမနေ့ကလည်းရာရင်ဘူးနဲ့စေရီလာတော့ပါပဲဒကွန်စင်းလာကောက်ရင်ဖြေရမယ်မိကုန်းတွေရှိတယ်အဲ့ဒီမှာမလိုပဲအချိန်မကုန်အောင်နဲ့လုံယုံကြီးရအကြကြီးမေးလို့အဆင်မပြေလို့တဲ့မိကုန်းစာရွက်ပေးသွားတယ်အဲ့ဒါကိုဖြေထားလိုအပ်တဲ့မိကုန်းတွေနဲ့နှုတ်နဲ့ကျွန်တော်ထပ်မေးပါမယ်ဆိုပြီးတော့လှိုင်းသားရမဒေသခံပြည်သူတို့ကပြောပါတယ်အဲ့တော့အုတ်ချုပ်ရေးမှုတွေမင်းတို့ငါတို့အစိုးရကပြောတယ်နော်ဒီကိစ္စမှာစောသေးရှောင်လို့ရရင်ရှောင်မရှောင်ရင်တော့မင်းတို့မိသားစုကိုကြိုပြီးတော့ပြောတာနိုင်ဖိစာငါတို့ကြိုပြီးတော့လှုပ်တာအင်ရန်ထွက်လာတယ်ဟာတရနကုန်ကြိုတင်လာခဲ့လို့ငါတို့ပြောပြီးသွားရဲ့အုတ်ချုပ်ရေးမှုတွေမဟုတ်ပါဘူးနောက်မှာထွေအုပ်တွေဒီကောင်တွေကိုစောင့်မေးရတဲ့ရဲခွေစစ်ခွေတွေမင်းတို့ကောင်တွေအော်တိုဘာလ10ရက်နေ့ကစားပြီးတော့တတိယထားပြီးတော့နေကြပြီးတော့ငါတို့ဘက်ကချင်းချောက်တာမဟုတ်ဘူးနော်တကယ်ဒီဖြစ်လာနေမှာမင်းတို့မယုံစောင့်ကြည့်နေမှာအဲ့တော့ဒါရီပဲလားဆိုအချမ်းပဲစစ်ရှုံးကုန်စီကဘလောက်ထိကျွန်တော်တို့ပြောထားလဲဆိုရင်ရန်ကုန်တိုင်းအတွင်းမှာအုပ်ချုပ်ရေးမှုများတကောစင်းကောက်ယူခြင်းနဲ့တာဝန်ထမ်းဆောင်ခြင်းများတွင်တအူးတွေသွာလာခြင်းမလုပ်ကြပဲတဲ့ရက်ရွာပြည်သူလုံခြုံရေးအဖွဲ့များနဲ့အတူစုဖွဲ့သွာလာနေထိုင်ကြရန်တိုင်းစစ်ကောင်စီကမှာကြားလိုက်ပါတယ်ဆိုတော့အေးပေါ့မင်းတို့အဲ့လိုအုပ်စုလိုက်သွားတော့လေအုပ်စုလိုက်အလုံးကြီးပြီးတော့လေအကုန်လုံးမုံငါဝဲတွေတန်းပြီးတော့ဖြစ်သွားတယ်ဆိုတော့ဒါတော့စစ်ရှုံးကောင်စီဘက်ကတကောစင်းကိစ္စနဲ့ပတ်သက်ပြီးတော့တော်တော်လေးကိုတုံလုံးခြောက်ခြားနေတဲ့ကိစ္စပါပဲအဲ့တော့နောက်ထပ်ကျွန်တော်ဒီနေ့ခုကတော့တရဲဦးမှာဘုံဘူးတန်းနိုင်ဦးအမင်းပြည်စစ်မှုထမ်းအပတ်စဉ်6တွက်ကိုလူငယ်တရားကျော်ကိုပေါ်တာဆွဲဖမ်းဆီးပြီးတော့ယနေ့တွင်လည်းပေါ်တာဆွဲဖမ်းဆီးမှုများလုပ်နေပါတယ်ဆိုပြီးတော့ခေတ်သစ်မီဒီယာသတင်းတိကျကိုတင်ပေးလာပါတယ်ဘေးနားမှာကျွန်တော်ဓာတ်ပုံနဲ့မှာဘုံဘူးတန်းနိုင်ဦးဆိုတဲ့ဒီခွေးတော်စားဓာတ်ပုံကျွန်တော်ဘေးနားမှာချပေးထားပါတယ်နောက်ထပ်ကျွန်တော်သတင်းတစ်ခုကတော့လာပါပြီကျွန်တော်တို့မနေ့ကအကြမ်းဖက်စစ်ရှုံးကုန်စီကတန်တွဲမျိုးကိုစစ်ကုန်စီကတိုက်လိင်ပြီးဘုံကျဲမှုမှာကလေးအမျိုးသမီးများအပါအဝင် 73 ဦးထက်မနည်းသေဆုံးပြီးတော့ 23 ဦးထက်မနည်းထိခိုက်ဒဏ်ရာရပါတယ်ဆိုပြီးတော့ခေတ်သစ်မီဒီယာနဲ့ကျွန်တော်တို့အာရခရခိုင်တော်အေရကျွန်တော်ထုတ်ပြန်ကြေညာထားပါတယ်ရခိုင်ပြည်တန်ရွဲမြို့ကိုစက်တင်ဘာလ26ရက်နေ့မနည်း 7 နာရီဝန်းကျင်အချိန်မှာစစ်ကောင်စီကတိုက်လေများပြီးဘုံကျဲချခဲ့ရကလေးအမျိုးသမီးများအပါအဝင်နဲ့ပြည်သူ 73 ဦးသေဆုံးခဲ့ပြီးတော့ 23 ဦးပြင်းထန်ဒဏ်ရာရရှိကြောင်းသိရှိရပါသေးတယ်နေရင်အဆောက်အုံများလည်းပြစ်စည်းမှုများပြားကြောင်ပြည်သူတိတ်ဆုံးမှုတွေထိခိုက်မှုများလည်းများပြားကြောင်ကိုသိရှိရပါတယ်အဲ့တော့ဓာတ်ပုံတွေကတော့ကျွန်တော်ပြန်ပြီးတော့ဖုံးပြချင်ပါဦးတော်တော်လေးကိုရုပ်ပြစည်းမြန်တဲ့ခလေးလေးဆိုကျွန်တော်မြင်ရစရာတော့မရှိပါဘူးအဲ့တော့လောလောဆယ်မှာတော့အာရခတ်တော်အေရတော့ဘာမှတော့ပြန်ပြီးတော့မပြောသေးဘူးကျွန်တော်တို့တရင်ကြားတာတော့အချီးကြီးတို့ပွေလာပါလေဦးမယ်မောင်နှောင်းမှရှိတဲ့နတ်ကငားဆိုတာဖြက်လေးပြက်နဲ့အဖြက်ခံရပြီးတော့ကြိုက်တဲ့အချိန်မျိုးကျွန်တော်တို့ဘက်ကကောက်စားလို့ရတဲ့အနေထားပါပဲအဲ့တော့မင်းတို့ကောင်တွေစောင့်ကြည့်နေဒီဒီဘန်းနဲ့နှစ်ပတ်တွင်မှာအာရခတ်တော်ကျွန်တော်တို့အကြီးကျွန်တော်တို့တိုက်ပွဲတွေပေါ်ဆောင်မှုတွေရှိတဲ့လာရှုံးမှာဆိုရင်လည်းကျွန်တော်တို့ကြားတာအခုဆိုရင်လာရှုံးအချမ်းမဲ့စစ်ရှုံးကွန်စီကနှစ်တူတူကလာရောက်ဘုံကျင်းနေတဲ့အတွက်ကြောင့်ပ
ဖန်းစင်ရမိတဲ့စစ်တုံပန်းတွေကအကုန်ကြီးတွေနိုင်တဲ့တင်းတွေကိုကြားနေရပြီလို့သိရတယ်ဆိုတော့မင်းတို့အစိုးရတဲ့မပြောဘူးလားလာလေမင်းတို့လာပြီးတော့ဘုံကျဲနေဂျားနေရပြည်သူတွေတိတ်ဆုံးလာပြီဒါပေမဲ့တခုတော့တည်ထားပါမင်းတို့ဘက်ကဖန်းစင်ရမိတဲ့အကုန်ကြီးတွေဘုံမွေးစစ်နေရတော့နိုင်တဲ့တင်းတွေမင်းတို့ကနေဆက်ပြီးတော့ကြားရလိမ့်မယ်ဆိုတော့ဒါကတော့တက်ရောက်မှုတွေမှာတံပင်တက်ရောက်မှုတော့ရှိနေရပါပဲအဲ့တော့နောက်မှာဆက်ပြီးတော့ကြည့်ရမယ့်ဗီဒီယိုဖိုင်တွေကတော့တော်လိုင်းကိစ္စနဲ့မဟုတ်ပဲနဲ့ဘောမအောက်တန်းသားခွေးတော်သားရက်ွက်ကဒီဒကုံကြီးကိစ္စနဲ့ပတ်သက်ပြီးတော့ဒကုံလေးဝါရမိုင်းပြန်ပြီးတော့တန်တန်လေးတွေထွက်လာတယ်ပြီးတော့နောက်မှာလည်းကြောက်စိတ်တွေကကပ်ပြီးတော့ပါလာလေးဆိုတော့ဒကုံလေးဘာတွေပြောထားလဲဆိုတော့အကုန်လုံးကိုကျွန်တော်ဆွဲပြီးတော့ထုတ်ထားလဲဆိုတော့နောက်မှာဒီခွေးတော်သားတွေကျွန်တော်စစ်ဆောင်ကောင်စီကပြုလို့မဲ့ဒကုံကြီးကိစ္စနဲ့ပတ်သက်ပြီးတော့ဘာတွေပြောထားလဲဆိုတော့ကျွန်တော်စပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာနောက်9ရက်ကြာရင်နောက်9ရက်ကြာရင်ဘာဖြစ်လဲနောက်9ရက်နော်ပြောမှတ်တော့နော်နောက်9ရက်ကြာရင်တကယ်နိုင်ငံတော်အတွက်အရေးကြီးတဲ့ကိစ္စတခုစစောင့်ကြည့်စောင့်ကြည့်စပြောပြီပေးချပြန်တော့နော်နောက်9ရက်ကြာရင်နော်နောက်9ရက်ဆိုတော့ခင်ဗျားစဉ်းစားကြည့်နော်ခင်ဗျားဒီနေ့ညရည်မယ်မနေ့ကမနေ့ညရည်မယ်တပတ်ကညရည်မယ်ဖရက်ကညရည်နော်အဲ့လို9ရက်9ညအိပ်ပြီးသွားရင်9ညအိပ်ပြီး9ရက်ကြာတော့အခါ9ရက်ကြာတော့အခါ9ရက်ကြာပြီးနောက်တစ်နေ့မှာနိုင်ပေးတာလုံးထားမှာနိုင်ငံအတွက်ထူးခြားတဲ့ကြီးမားတဲ့ကိစ္စတခုဖြစ်မယ်တကောင်စင်းကောက်မှာဗျာကောင်စင်းဆောင်ကြီးဆောင်ကြီးအော်တိုဘတ်တည့်ရနေရနေပြီးတော့15ရက်နေ့ဖြစ်သွားတကောင်စင်းကောက်မှာနော်တကောင်စင်းကောက်မှာတကောင်စင်းကောက်တာဘာထူးကြလဲခင်ဗျားလည်းဗျာအပူကြီးလျှောက်ပြောတော့ခင်ဗျားကိုကျုံးတို့ခင်ဗျားမဟုတ်ဘူးတကောင်စင်းကောက်တာထူးကြတယ်ဟုတ်ဘာဖြစ်လဲဆိုတော့တချို့နယ်နေတွေမှာလုံခြုံရေးရစိုးရင်ရတယ်အဲ့တော့အစိုးရအနေနဲ့ကဒီတကောင်စင်းကောက်တဲ့အဖွဲ့ကိုလုံခြုံရေးအပြည့်အဝပေးနိုင်ဖို့လိုအပ်တယ်ကျွန်တော်မကြားချင်ဆုံးအရာတစ်ခုရှိတယ်အဲ့ဒါခင်ဗျားတို့ဒေတာအတိအကျမှာရှိတဲ့ပြည်သူလူထုပေါ်ပေါဝင်ရမယ်အဲ့ဒါဘာလဲဆိုတော့စောင့်ကြည့်လေအကျံပတ်တမတပုံမအေးဘေးများကအဲ့လိုပဲပြောချင်တယ်နော်အဲ့မအေးဘေးများကပြောရတာဘူးဆရာဆရာမတွေသိရင်ကောက်တာတော့တတ်ရင်တတ်မှာအခုပဲကျန်တာမပြောနဲ့အခုဟာခါဟာခါဆပြောပြီချင်းမီဒီယာတွေကချင်းချင်းလက်နက်ကိုင်ဖွဲ့တွေကဘာပြောလဲဆိုတော့တကောင်စင်းကောက်တဲ့လုပ်ငန်းစဉ်မှာပူပေါင်းပါဝင်ရင်ပါဝင်တဲ့သူနန်းစီတန်တွေအကုန်လုံးကိုပြစ်တာမှာတွေ့ရတယ်ဒီလိုကြီးညာထားတယ်လုံရဲလုံကြည့်ပါကြီးညာ23ရက်နေ့ကြီးညာတယ်ဒီ20မနေ့က24ဒီ25အခုတော့ဘာပြီးတော့2ရက်ရှိပြီဆိုတော့အခုအဲ့မှာဟာခါမှာရှိတဲ့ဒီတကောင်းစင်းမှာပါဝင်ပေးရမယ်ကြောက်ဆရာဆရာမတွေသက်ဆိုင်တာဝန်ရှိသူတွေကစိုးရိမ်နေကြတယ်။ဒါစိုးရိမ်နေကြပြီ။အဲ့တော့ကျွန်တော်ကပုံမှန်လင်းပြောပါမယ်။ရဲတပ်ဖွဲ့အနေနဲ့လုံခြုံရေးလိုက်မယ်လုံခြုံတပ်ဖွဲ့ဝင်အနေနဲ့တကောင်းစင်းကောက်ဖို့တွားတဲ့အခါမှာခင်ဗျားတို့လုံခြုံလိုက်တဲ့အခါမှာမဲမဲမြင်ရုပ်ရုပ်ဖြင့်ပြစ်တာတတ်ပလိုက်အာရုံနောက်လို့ဘာလို့ရုပ်ရုပ်နဲ့ရှောက်ကြလို့ပြစ်တာတတ်ပလိုက်ဟာခါ PDF တင်လားဆိုတော့ဘယ်ကထပ်ပြောလဲဆိုတော့အခုကဘာထပ်ပြောတာလဲဆိုတော့နော်ပွင့်ဖြူ PDF ကလည်းထပ်ချင်ကြတယ်။ဒီစစ်တပ်ကလုံမဲ့တရားမဝင်ရေကောက်ပွဲအတွက်ကိုတဲ့နော်ရုပ်ောက်ပွဲအတွက်တကောင်စင်းကောက်မှာပဲတကောင်စင်းကောက်မဲ့ဟာဝိုးတဲ့ပူပေါင်းကူညီတဲ့သူတွေရှိတယ်သူကလည်းရှေ့ပိုင်းလုံးဝလုံးဝเนาะသူကပါဝင်ချင်းမလုပ်ဖို့လုပ်မယ်ဆိုလို့ရှိရင်တော့ပြင်းထန်စွာရေးယူမယ်သူလည်းဒါရှင်းပြရင်တော့ပြင်းထန်စွာရေးယူမယ်ဆိုတော့သူလည်းဒါရှင်းပြရင်ပြစ်တတ်မယ်လို့မပြောတော့တမဟောဗျာတတ်မယ်ဖြောက်ဘူးကြီးထေးဆုံးကပွင့်ပြူအဲ့တော့ပွင့်ပြူမြို့နယ်မှာလုံခြုံရေးလိုက်မယ်လုံခြုံတပ်ဖွဲ့ဝင်တွေနဲ့ခင်ဗျားတို့အဲ့တကောင်စင်းကောက်တဲ့နားပပလည်းမှာရိုးရိုးလာလို့တဲ့ကောင်မှာပြစ်တာတတ်ပလိုက်အာရုံတော့ကျွန်တော်တိုင်းကြည့်လေမင်းစောင့်ကြည့်အောင်အာမနာနဲ့ချွတ်ဆော်ပလိုက်ဘာလို့ဆိုခင်ဗျားတို့အဲ့မှာမဆော်ရင်ခင်ဗျားတို့ဆော်သွားလိမ့်မယ်ခါလို့ဆော်ရအောင်လို့မဟုတ်ဘူးကျောင်းဆက်ဆက်မှတည်ကုန်လိမ့်မယ်။တကောင်းစင်းကောက်တယ်တည်ကုန်မယ်။ဒေသခံပြည်သူလူကြောင်အော့အောင်တဲ့ရုပ်ရုံနဲ့အကြောက်တရားတွေစုမှုသွားလိမ့်မယ်။ချားပြစ်တာတပလိုက်အောင်တော့လို့ဒီမှာတောင်းမယ်။ဆောင်ကြည့်ဆောင်ကြည့်။မိုင်းပြီးပါတောင်းမယ်။ကျွန်တော်ပို့လို့ပြောတာ။ဒါတပြည့်သာလောမကိစ္စပဲ။အဲ့တော့အစိုးရအနေနဲ့လည်းပြစ်မိတ်တစ်ခါရတာပေးထားလိုက်ပြီးတော့ပြီးလက်နဲ့အပြည့်ဆုံးကြည်စံအပြည့်ဆုံးသာထည့်တာ။ကြောက်ကြီးတွေပန်းတယ်ကြည်ုံ။နောက်မှဆိုရင်ကျွန်တော်တို့စိုးရင်ရမယ်။ဒါလေးတော့ကျွန်တော်ကြုံလို့ထည့်ပြောတာပါ။အဲ့တော့ရက်ွက်အုပ်ချုပ်မှုကြီးရောအုပ်ချုပ်မှုတွေအာဒီဒီနေမီဒုံကျွေးတာဝန်ယူတဲ့လူတွေအနေနဲ့တော်တော်သတိကြီးကြီးထားပြီးတော့လောက်ကြဖို့တော့တိုက်တွန်းပါတယ်။သကောင်စင်းမှာပြည်သူလူထုလည်းပူပေါင်းပါဝင်ပေးကြဖို့လိုအပ်တယ်လို့ပဲကျွန်တော်ထပ်ပြီးတိုက်တွန်းချင်တယ်။ကျွန်တော်တို့ဒီရွေးကောက်ပွဲကိုတို့ကဖြတ်မှာပဲ။ဖြတ်တော့တို့ကထိုးစစ်တွေဆင်တယ်။ထိုးစစ်တွေဆင်တော့ဟိုရခိုင်ပြည်နယ်မှာအခုလက်ရှိလက်တလောအခြေအနေမှာစီရေးအပြည့်နည်းနည်းညင်နေတယ်။ကျွန်တော်တရင်ကတရင်ကြားရတဲ့အတိုင်းပေါ့နော်။ဒါပြောရမယ်ဟေ့ဆိုလို့ရှိရင်တော့စီရေးအပြည့်လက်ရှိအချိန်မှာညင်နေတယ်။ဒါပေမဲ့သို့ပါတော့ညာလည်းပဲရခိုင်ပြည်နယ်မှာတိတ်မကြခင် AA ကထိုးစစ်ကြီးကြီးမှာပေါ်ကြီးပေါ်လာလေးဆောင်ရွက်ပါလိမ့်မယ်စစ်တွေနဲ့เนาะစစ်တွေနဲ့ဒီစစ်တွေကိုပေါ့เนาะသူတို့လုံးမယ်လို့ကျွန်တော်ကြားသိနေရတယ်အဲ့တော့အခုလက်ရှိအခြေအနေမှာကျွန်တော်တို့ရခိုင်ပြည်နယ်မှာမသိနိုင်သေးပေါ့เนาะမသိနိုင်သေးတဲ့မြို့ဆိုသူတို့မောင်တော်ရှိမှာပေါ့မောင်တော်ဆိုလို့ရှိရင်အဲသူတို့အခုလက်ရှိအချိန်မှာ AA ကတိုက်တာမတွေ့ရသေးဘူးဘာကြောင့်မတိုက်လဲဆိုတော့မောင်တော်ကိုသူတို့ကတနည်းအားဖြင့်ပြောရမဆိုရင်တော့အဲ့သူတို့တော်တော်များများကိုလည်းစုံမထားနိုင်တဲ့အတိုင်းသာရှိတယ်အေအေကပေါ့နော်အဲ့စုံမထားနိုင်တဲ့အတိုင်းသာရှိတဲ့ခါကျတော့အဲ့မှာကြံနေတဲ့တက်ရှိတဲ့နာခခ9ဆိုတဲ့ဌာနချုပ်ရှိသေးတာပေါ့အဲ့ဒီဌာနချုပ်ကိုတော့အေအေကမတိုက်ဘဲနဲ့သူတို့က
ိုဖြက်လေးဖြက်ဖြက်ထားတဲ့ပုံစံမျိုးကျွန်တော်တို့သွားတွေ့ရတယ်ကြိုက်လိမ့်ရှင်ကောက်ဆောက်ကြောင်မလို့တို့ကထိုးစစ်ကြီးကြီးမားမားတွေဆောင်ရမယ်အဲ့တော့ဒီခါကြီးနေမှာရွေးကောက်ပွဲဖြစ်လာလို့ဆိုလို့ရှိရင်တော့အေးအနေနဲ့ဒီဘသူတော်မှအရှုံးမရှိတဲ့ဒီရွေးကောက်ပွဲကိုပူပေါင်းဆောင်ရွက်တင်တာဖြစ်နေတယ်။ဒီကတော့ဒါကိုလက်ခံမှာပေါ့ဘူးလက်ခံမှာမဟုတ်တဲ့အတွက်ကြောင့်မလို့အခုနခခငါးကိုနော်ဖြက်လေးပြက်ဖြက်ထားတဲ့ပုံစံမျိုးတွေရှိတယ်။ရိတ်ခါပို့မယ်ဆိုရင်တော့မှပဲကျွန်တော်ပြီးခဲ့တဲ့ခေါက်ကကြာသွားတယ်မောင်နီတို့ဟလာအဲ့စကန်းနေဆိုလို့ရှိရင်ဒါကန်ထိုးကတ်လို့ရတဲ့နေရာတွေပေါ့နော်။အဲ့နေရာတွေအကုန်လုံးကနေပြီးတော့ခုံလုံးကလည်းအေးလက်ထက်ကိုရောက်သွားတော့နခခငါးကအခုဆိုရှင်အပိတ်ထားခံရတဲ့ပုံစံမျိုးတွေရှိတယ်။အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မြေပြင်ကိုထပ်ဆက်လိုက်ပြီးစုံစမ်းခဲ့တာပါနော်။အဲ့တော့အဲ့ဒီချက်တော့ထိရောက်ပါလား။အဲ့တော့ဘယ်လိုမှသာ mind game ပေါ့ပြောရမယ်ဆိုလို့ရှိရင် pilot တွေနဲ့ဒီစစ်တပ်တို့ mind game ပြန်ပြီးတော့လုပ်တာပါလဲဆိုတော့အာသူတို့လူတယောက်မှမသိဘူးလို့မင်းတို့စီကငါတို့ဖမ်းထားလို့လည်းသိတာဆိုတဲ့အခါကျတော့နောက်တစ်ခေါက်ဘုံကျဲမဲ့သူကမကျဲတော့မကျဲခြင်းနဲ့စေအောင်ဖြစ်သွားပါနော်။အဲ့တော့နောက်တစ်ရက်ကျတော့ထပ်ပြီးလာကျဲတယ်။ကျဲတဲ့အခါမှာကျင်းချောင်းကိုကျဲတဲ့ခါမှာကျင်းချောင်းပေးရချောင်းထဲကိုကျဲချသွားတယ်။အဲ့တော့ဒီ pilot တွေလည်းပြန်ပြီးစစ်သုံးသပ်တင်တယ်လို့ထင်တယ်နော်။လေချောင်းဒီ jet fighter တွေပေါ့။ jet fighter pilot တွေအနေနဲ့ကသူတို့ရဲ့အရေးချင်းလားဒါမှမဟုတ်လို့ရှိရင်တခါခါတော့သူတို့မှလွဲမှားမှုတော့ရှိနေပြီလို့ကျွန်တော်တို့ကသုံးသပ်တယ်။ဘာကြောင့်လဲဆိုလို့ရှိရင်မထီအောင် jet fighter ကိုဘယ်တဘုံမှမကြောက်ဘူး။အဲ့ဒါသေချာခင်ဗျားတို့သေချာမှတ်သားပြီပါနော်။jet fighter ဘယ်သဘုံကမှမကြောက်ဘူး။ဘာကြောင့်လဲဆိုလို့ရှိရင်သူကတောင်ပြစ်မြောက်ကျဖြစ်နေ။ဟာ။အဲ့တော့လုံးဝဟာ။ဒါကလည်းတစ်ချက်နောက်ထပ်ပေါ့နော်ဒီရခိုင်ပြည်နယ်မှာဒီချောင်းပြစ်ကူတွေသာထိရောက်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့နာခခစခန်းများအားလုံးပေါင်း10ခုရှိရတယ်နော်။10ခုရှိတယ်။10ခုမှာအင်အားပေါင်းတဲ့ခြေရှိအခုလိုမျိုးနာခခ5တခုပဲပေါ့နော်။ 5 ခုပြုတ်သွားပြီ။ 5 ပဲကျန်တော့။အဲ့လိုမျိုးပြစ်လာတာ။ကြားတဲ့တိုင်းဒီချောင်းပြစ်ကူတွေအနေနဲ့ကလုံးဝမထီရောက်ဘူးမထီရောက်တဲ့ပြင်ဒီလောက်ထိသဘုံနေအားလုံးကလမ်းပေါ်မှာပြုတ်နေတာမြင်နေရတာနဲ့တာမှာပဲအဲတလွဲတွေပြစ်ချပြီးတော့ပြန်သွားတာလေးရှိတယ်အဲ့တော့ကဲတော့ကျွန်တော်ကြားတဲ့အတိုင်းပဲဒကုံစင်းကကျွန်တော်တို့ဒီဘက်မြန်မာနိုင်ငံအလဲပိုင်းနဲ့ဒီဘက်ချိုင်းနေမှတ်တယ်ဘယ်ဟုတ်မလဲရခိုင်ပြည်နယ်မှာလည်းလုံးဝကိုကျွန်တော်ဒီကိစ္စကိုလက်မခံပါဘူးဘ ෝජ ိုးထွန်းမြန်နိုင်ကိုယ်တိုင်ကဟိုရှေ့ပိုင်းနဲ့ပြုတ်ပြီးသွားပြီအော်တိုဘားလာတရင်နေမှာကျင်းပါမယ်ဒီကျွန်တော်အကြမ်းဖက်စစ်ရှုံးကွန်စီရဲ့တရားမှုနဲ့ကျွန်တော်ဒကုံစင်းကောက်ယူမှာပါဝင်ပတ်သက်တဲ့သူတွေအကုန်လုံးကတော့အခုဆိုရင်ကျွန်တော်ပြောင်းရင်းပြောပြချက်အရာဆိုရင်ဒီအမေကိုကျွန်တော်စစ်တွေမှာလဲပွဲကြီးပွဲကောင်းနေကျွန်တော်ကားဖို့ရှိတယ်မောင်နှုံးမျိုးချန်တဲ့မျိုးတွေကမပြောနဲ့ဒီကောင်ဒီဘာမှမလုပ်လို့မရတော့ဘူးစစ်ရှုံးကွန်စီရခိုင်ပြည်မှာဆိုရင်3မြို့နဲ့4မြို့နဲ့ကိုကိုပဲကြောင်းနေအဲ3မြို့နဲ့4မြို့တွေမှာတော့မပဲဒီကောင်ဒီပေါ်ပေါ်ထင်းကိုဒီကောင်ချင်းကောက်လို့မရအောင်ရခိုင်တို့အေးရလဲအတက်နိုင်ဆိုကျွန်တော်လှုပ်ဆောင်သွားမယ်ဆိုတော့အဲ့တော့ရှင်းမှာတော့ခွေးကြောင်ကကြောင်မျိုးကြီးပြောပြသွားတဲ့အတိုင်းပဲဘလောက်ထိတော့ကြောက်ချီးပန်းလဲဆိုအဘားတို့တစ်ခါတည်းမှာပြစ်မိန်ပေးထားပါတယ်မဲမဲမြင်တာနဲ့တစ်ခါတည်းမှာပြစ်တက်လိုက်ပါဆိုတော့ဒါကဒီကောင်ဒီဘက်ကဘလောက်ကြီးတော့ကြောက်ချီးပန်းလဲဆိုပေါ်ပေါ်ထင်းထင်းဖြစ်နေဆိုရှင်းမှလည်းကျွန်တော်ဒီနေ့ဖက်ပြပြီးသွားရည်အချမ်းပဲစစ်ချောင်းကွန်စီကအုတ်ချုပ်ရည်မှုတွေကိုတဲ့ဟိုတယောက်သေးတွေမသွားပါနဲ့အကုန်လုံးစုဖွဲ့ပြီးတော့သွားလာချမ်းပါလေဆိုတိုင်းစစ်ကွန်စီကမင်ကြားလာပါလေဆိုတော့ကမင်းတို့ကောင်ဒီဈာရှင်လုံးကြည့်လိုက်လေငါတို့ကချင်းချောက်တာမဟုတ်ဘူးနော်မယုံရင်မင်းတို့စောင့်ကြည့်လိုက်ပထမအော်တိုဘားလာတရင်နေပါလေဘယ်အုတ်ချုပ်ရည်မှုတွေဘယ်ကောင်ကြီးရဲ့နိုင်သတင်းတွေကြားမလဲဆိုတော့အုတ်စုလိုက်သွားလို့မကြောက်လို့မထင်နဲ့အုတ်စုလိုက်ကြီးသွားမှအလုံးမိမှအကုန်လုံးမသားတွေပေါ်ပြီးတော့အုတ်စုလိုက်ကျွန်တော်ငုံငါဘွဲတွေဖြစ်ကုန်မေးဆိုတော့စစ်ချောင်းကွန်စီကတော့ ARV တိုင်းဘက်ကိုတော်တော်လေးတော့အားခဲထားလို့ကျွန်တော်သတင်းတွေကြားပါတယ်အဲ့တော့ ARV တိုင်းမင်းတို့အလောက်ကြီးအားခဲထားတဲ့ဆိုရင်လေစောင့်ကြည့်လိုက်ပါကွာ ARV တိုင်းမှာဟိုတလောကတော့မှပဲဘာလဲအုတ်ချုပ်မှုရုံလက်ပြပုံပေါ်တင်ကိုကျွန်တော်ဝင်ပြစ်သွားတယ်ဆိုတော့အဲ့တော့ကျွန်တော်တို့တက်လိုက်တဲ့လောက်3ပေးတယ်မင်းတို့မှအချင်း4ပဲကျောင်းတော့ကျုံမျိုးမေးက9ရဲ့ပြောလို့ကျွန်တော်က4ရဲ့ပဲကျောင်းတော့တယ်ရှောင်းလို့ရတာရှိတဲ့စော်စည်းရှောင်းကြအထူးသဖြင့်ကျွန်တော်ကျောင်းဆရာဆရာမတွေကိုတော့ကျွန်တော်တို့ဘက်ကဘာမှလုံးမပေါ်နောက်ကပါလာတဲ့အဆောင်ရဲပွဲတွေစစ်ကွေးတွေလူဘဝနဲ့အုတ်ချုပ်ယူမှုတွေမင်းတို့ကောင်တွေနိုင်ဖိစာကျုံလုံးထားတော့ငါတို့ကြိုပြီးတော့ပြောထားတယ်အဲ့တော့ကျွန်တော်နောက်ထပ်ခွေးတောင်းသွားတဲ့ကောင်ကျွန်တော်ကြာပါသေးတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဘလို့နေဘုံမဟာရယာမလာရောဆက်ပြီးတော့နားတော်ကြည့်လိုက်ရအောင်ဗျာလာမယ့်အော်တိုဘားလာတရက်နေ့မှာအော်တိုဘားလာတရက်နေ့မှာစပြီးတော့ကျွန်တော်တို့ဒါလူရည်နဲ့တကောင်အိမ်ချောင်းရတကောင်အစင်းတိုင်းလိုက်ပြင်းတော့ကောက်တော့မှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်ကောက်ယူလို့ရတဲ့နေရာတွေမှာကောက်တော့မှာဖြစ်ပါတယ်ဟောရန်ကုန်တိုင်းမှာဆိုလည်းပဲဒီချိန်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အကြမ်းဖက်သမားတွေလှုပ်ရှားလာတဲ့နေရာအချိန်နဲ့ပတ်သက်ပြီးတော့ရောင်းတိုင်းရဲ့အစိုးရအဖွဲ့အဲ့တော့အစိုးရအဖွဲ့နဲ့ဒီဘက်ကကျွန်တော်တို့ဒါစစ်ဘက်လုံခြုံရေးအဖွဲ့ပေါ့ဒီနေရာမှာလုံခြုံရေးနဲ့သက်ဆိုင်တဲ့အဖွဲ့ကြီးတွေကပူးပေါင်းပြီးတော့ဒါစစ်ဘက်ရပ်ဖက်ပြီးတော့အခြားသောအဖွဲ့တွေနဲ့ပူးပေါင်းပြီးတော့ကျွန်တော်တို့ဒါရန်ကုန်မြို့မှာဘုံတွေမကွဲဖို့ရန်ကုန်မြို့မှာနိုင်ငံဝန်ထမ်းတွေတက်ဖြတ်ခံရမှုမခံရဘူးအတွက်ဒါလုံခြုံရေးတော့အထက်ထက်ပြင်ဆင်ထားတယ်လို့သိရပါတယ်အဲ့တော့ကျွန်တော်တို့ရန်ကုန်မှာတော့ဆိုရင်တော့ကျွန်တော်တို့လုံခြုံရေးနဲ့ပတ်သက်ပြီးတော့ပိုက်ကုန်တွေပေါ့ဗျာဒီစစ်သွေးကြွားတွေတိုးလာနိုင်မယ်တိုးလာဖို့အတွက်ဒီပိုက်ကုန်တွေအထက်ထက်ကာထားတဲ့နေတာပိုက်ကုန်တွေကာထားတာအေးထို့ဒီပါပဲအခြားသောကျွန်တော်တိုင်းဒေသကြီးပြည်နယ်တွေမှာဆိုရင်လည်းပဲကျွန်တော်တို့ဒီလိုအခြေအနေမျိုးအကြမ်းဖက်သမားတွေဘုံမခွဲဖို့နိုင်ငံဝန်ထမ်းတက်ဖြတ်ခံမှုမခံရဘူးအတွက်ဒါလုံခြုံတပ်ဖွဲ့ဝင်တွေကတော့ဒါအင်တယ်အားတိုက်ဆောင်တဲ့အခြေအနေတွေ့ရပါတယ်တက်ချုပ်ကြီးက
တချို့ကြီးကအာနာမတ်တဲ့ပုံကိုဆိုရင်ရွေးကောက်ဘွဲကိုမကျဲပါပဲနဲ့ခမားဗျာအသက်ရှင်တော့ဆွဆက်လို့ဆိုတာတချို့ကြီးကအာနာမမတ်လို့တာရွေးကောက်ဘွဲကိုကျဲပါပဲလားခွဲလားဒီမိုကစီလမ်းကြောင်းကိုပေါ်ဆောင်ပေးတာလက်ရှိဒါလာမဲ့ကျွန်တော်2025ခုနှစ်မှာတချို့ကြီးကရွေးကောက်ဘွဲကျဲပါပေးမယ်လို့တရားဝင်ပြောဆိုလိုက်တယ်တရားဝင်ပြောဆိုလိုက်ပြီးနောက်ပိုင်းမှာကျွန်တော်လာမဲ့ဒီတရက်နေ့မှာအော်တိုဘားတရက်နေ့မှာရွေးကောက်ဘွဲရဲ့အဆင့်တစ်ဖြစ်တဲ့တကောင်စင်းနေကောက်မယ်တကောင်စင်းနေကောက်ပြီးကျွန်တော်ဒုတိယအဆင့်အနေနဲ့ဒါ2025ရွေးကောက်ဘွဲရာသီမှာရွေးကောက်ဘွဲကျင်းပပေးမယ်လက်ရှိမှာဆိုရင်လည်းပဲကျွန်တော်တို့ဒီရွေးကောက်ဘွဲကျင်းပမှုနဲ့ပတ်သက်ပြီးတော့ဒါမဲပေးတဲ့ဆက်တွေဆက်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်အဲ့ဒီအားပေးမှုတွေတောက်ချောက်ကိုကျွန်တော်လုပ်နေတာတွေ့ရတယ်ဒီဝါချင်းနဲ့နှစ်နှစ်ကပိုတို့လို့မရဘူး။သုံးလားလားရမင်းလျံမျိုးလေးအဲ့လိုဖုံးနေမှာမြင်သက်။လားအဲ့လိုမြင်သက်လား။တော့ရေးပေါ်ကာလာသည်ပြင်ညာလာသည်နှစ်နှစ်အတွင်းမှာတော့ပြီးကိုပြရမယ်။မင်းမျက်နှာဆုပ်တော့မယ်နော်မင်း။ဒါမင်းအခုဆုပ်မလားမနေ့ကငါမှဆုပ်မလား။ကဲအဲ့တော့နော်ခွေးတော်စားဘုံမတွေကတလေတန်လေးထွက်လာတာပါလို့ကျွန်တော်ရှင်းပါတယ်ကြိုပြီးတော့ပြောသွားတယ်မင်းညာဒီကောင်လေးရက်ကွက်ကအဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘာသာရင်ထွက်မယ်လို့ကျွန်တော်စနေနာလိုက်တော့အကုန်လုံးရှယ်ရတယ်ကျွန်တော်လိုချင်တဲ့အပိုင်းလေးတွေဖြတ်ပြီးတော့ကျွန်တော်စူးစီးပေးတာပါအဲ့တော့ခွေးတော်သားကြုံဆိုးကလည်းဘောတော်ကယုဒနာမှလာမို့မဟာရယာညီမာရိုင်းဆိုတော့ကျွန်တော်ပါဇက်ကဒီခွေးတော်သားကိုပြောဖို့မမတ်ရင်စကားလုံးကကွန်ဝါရဲ့အဲ့တော့နောက်မှာတက်ကုံးမာလေးပူဒူမာလေးအခုဆိုရင်တော့စစ်ကောင်စီတို့ကလေတိုင်းဘောကနေအာဒီယုံမျိုးတို့ကအားပေးရတာအားမရလို့အခုပြည်သူစစ်မှုထမ်းနဲ့နောက်တော့ခေါ်ရဆိုရင်သူကိုယ်တိုင်ကျွန်တော်တို့လုံးဝဒါတက်မလို့တဲ့ကိုတိုက်ထုတ်မယ်တဲ့တက်ထုတ်ကိုသွားပြီးတော့ဂုံးမယ်ပန်ဆူရန်ဂုံးတော်မှလှုပ်ရှားတာတိတ်ပြီးတော့မကိုက်လို့ပါဆိုပြီးတော့နောက်မှာဘလို့ဒီအာဒီယုံလို့ဆက်ပြီးတော့နားထောင်ကြည့်လိုက်အောင်လက်ရှိကျမတို့မြန်မာတပ်မတော်ဒီတကမာလုံးမှာအစိုးရသောစစ်ကိုစင်နှဲနေရတယ်ဖြစ်တယ်နိုင်ငံနဲ့မှာစစ်မျက်နှာတွေဖွင့်ပြီးတော့နောက်ွယ်မှာလက်မဲကြီးတွေနဲ့ procedure လို့ခေါ်တယ်ဆောင်ကြီးဆောင်ကြီးဒါပြောတာစစ်ပွဲဂျာခန်စစ်ပွဲအတန်းအမန်ရေးရောเนาะစစ်ပွဲကိုစင်နှဲနေရခြင်းဖြစ်တယ်ဒီအချိန်တွေမှာကျမတို့ပြည်သူတွေကတကယ်လို့အားမလို့အားမရဖြစ်ကြကိုယ်တိုင်လက်နက်ကန်ပြီးစစ်တပ်ကကူတိုက်ဖို့ပဲတခုပဲရှိတယ်เนาะဒါကြောင့်မလို့အဲကျမတိုင်းတော့နေနော်အဲလက်ရှိကတက်မတော်ပေါ်မှာအမှုအများဖြစ်တယ်ဆိုတဲ့လူတွေကိုယ်နဲ့ရောက်လာလို့ရှိရင်လက်နက်ကမ်းပြီးတိုက်ပွဲဝင်ဖို့တည်းအစင်းနေပြထားပါအချိုးနဲ့မှာနောက်လာနောက်လာစစ်မှုထမ်းဥပဒေခေါ်လို့ရှိရင်ရကြော့ကော့ယင်ကော့ကြော့ကော့ပြီးတော့ဟောဒီလိုနော်လက်မထောင်ပြီးတော့နော်မျက်နှာကိုဟောဒီလိုမော့ချီပြီးတော့ဒီသူစစ်မှုထမ်းဥပဒေခေါ်တဲ့အခါဝင်လာအောင်ကြိုးလာတာပါနေလဲဝင်လိုက်ရင်ဒါပဲကျွန်တော်တို့ကတက်မတော်ဘက်ကကိုတိုက်ဖို့ပဲရှိတယ်အဲ့ဒါကျွန်တော်စဉ်းစားကြည့်ရပြဒီကုသမကဒီတက်ချုပ်ကိုလို့ဒီလိုခိုင်းတဲ့ဒီလိုမေးခွန်းထုတ်တယ်ဆိုတာကျွန်တော်ထင်တယ်ဗျ။အာနေပြီးတော့နားလောက်မှာတော့ဖြစ်နေ။ဒီမကုတ်တို့ကဒါကျွန်တော်တို့လွတ်မြောက်နေပြီတခုခုမှာဗျ။အဲ့လိုရောက်နေတာပေါ့နော်။အဲ့လိုဒီတောင်တောင်စုနေရာမှာဆိုရင်ဒါဆွဲစီးလိုက်မှာဟောဟုတ်တယ်မလား။ဆွဲစီးလိုက်မယ်ဆွဲဖမ်းလိုက်မယ်အဲ့မှာဆွဲတောင်းလိုက်မှာဟုတ်တယ်မလား။ဟောအဲ့တော့ဒါကျွန်တော်ခံမဲကြည့်ရပါနော်။အဲ့တော့ဘယ်နေရာမှာပဲပြောပေါ့နော်။သူ့ရဲ့ဒီဗီဒီယိုထဲမှာပြောတဲ့ဒီကုတ်တို့ရဲ့မျက်နှာအနေထားနဲ့ဒီတွတ်လို့ရပြောဖို့ဆိုပုံပေါ့နော်။အဲ့ပြောဖို့ဆိုပုံကိုကျွန်တော်ကြည့်လိုက်တဲ့ခါမှာဒါသူစစ်တပ်ကိုတော်တော်ဒေါကန်နေတဲ့ပုံပဲ။တဲ့မဟုတ်ချစ်ကျင်တဲ့သဘောပေါ့နော်အဲ့လိုမချစ်တင်ခဲ့ပေါ့နော်အဲ့လိုမျက်စိပြမျက်နှာပြအဲ့လိုဖြစ်နေနေတာဗျအဲ့ဒါအိုင်းနားမှာတက်ချုပ်ရှိမယ်ဆိုရင်ဒါသူပြောလို့ရရပြေးပြီးတော့ဒီခုတ်ဆွဲပြီးတော့မတိယုံဟဟမ်စည်ရေမတိယုံဟယူဟာမတိယုံဟဟလာဟမ်ဟိုကစားဖို့ဝါဖို့တော့တိယုံဟနပန်းလုံးမဲ့သဘောရှိတယ်ဟောမလေးကလေဒါမဲ့ဟိုကျော်လီကာဝေးဦးသယုံတယောက်လှုပ်ပြီးတော့ဗျဒီတိုက်ပွဲကတိုက်တိုင်းရှုံးတယ်ဟလာဘယ်ဗျူဟာသွားသွားအလံဗျူပြတယ်အဲ့တော့ဒါဘာလဲဆိုတော့တက်ချုပ်အနေနဲ့ဟာတက်ထောက်ခံသူတွေတက်တက်တာအရှက်ကွဲတာနော်အဲ့တော့ရှေ့ကကျွန်တော်တက်ကုံးမလေး9000စားမလေးအမျိုးဘာသာသဒ္ဒနာအတွက်ဆိုရင်လမ်းပေါ်ထွက်ပြီးတော့ဖိန်ကုံးပြီးတော့အော်ဝါအော်ဝါဆိုတော့တက်ကုံးမကတော့ပတ်စရံကုန်းတရောင်းမှာလှုပ်ရှားလာကျွန်တော်အားမရလို့ဘဘအီအတွက်နဲ့တက်မတော်အတွက်ဆိုအသက်ကိုမီပေးရဆိုပြီးတော့စစ်တပ်ထဲကိုဝင်ပြီးတော့တက်ထဲမှာပဲသွားပြီးတော့ဟိုကလုံးတော်မယ်ဆိုပြီးတော့တန်လက်ကင်တာကိုပြောတာနော်တမျိုးတွေမထင်နဲ့အဲ့ပြတော့အဲ့တော့ကျွန်တော်ဒီနေ့နေ့လာပါနေတစ်ဖြက်ကတော့စကကြောလေးနဲ့ရှေဝါတယ်မင်းတို့အုတ်ကြီးတွေထူးထင်းတရေထားပါလို့ပြောကျင်တယ်အုတ်ကြီးတွေရက်ကွေးစစ်ကွေးတွေဒီကောင်စီးကိစ္စနဲ့ပတ်သက်ပြီးတော့တရလုံးကိုကြိုတင်ထားနိုင်ဖိဆာကြိုပြီးတော့လုံထားလို့ပြောရင်းနဲ့ထုံးစံနိုင်ပဲညကြမှာပဲနောက်ထပ်သတင်းကောင်းလေးနဲ့ပြန်လာခဲ့ပါဦးမယ်တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဗျာ